ကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ဟောင်ကိုဖီယာနန်ဦးဆောင်မဲ့ရခိုင်ပြည်နယ်အကြံပေးကော်မရှင်အဖွဲ့ထံကပြဿနာအရင်းအမြစ်ကိုဖြေရှင်းနိုင်တဲ့အကြံဉာဏ်များရရှိနိုင်မယ်လို့ယုံကြည်ထားကြောင်းနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကဒီကနေ့မှပြောကြားလိုက်ပါတယ်။အဲ့ဒီကော်မရှင်ထံကအကူအညီများရရှိပြီးပြဿနာများကိုအပြေအရှားဖွေတွေ့ရှိနိုင်ဖို့မျှော်လင့်ထားကြောင်းရခိုင်ပြည်နယ်အခြေအနေများကိုမျက်မျှတတသုံးသပ်ချက်တစ်ခုကိုအနေနဲ့မျှော်လင့်ကြောင်းဒေါက်အောင်ဆန်းစုကြည်ကဆိုပါတယ်။ရခိုင်ပြည်နယ်အရေးမှကော်မရှင်အနေနဲ့တတိထားဆောင်ရွက်ရမှဖြစ်ပြီးဖြေရှင်းရခက်တဲ့တာဝန်တစ်ခုလည်းဖြစ်ကြောင်းရခိုင်ပြည်သူများအားလုံးအနာဂတ်မှာငြိမ်းချမ်းမှုနဲ့တာယာဝါပြောမှုအားဦးတည်တဲ့လမ်းကြောင်းကိုအတူတကွမျှဝေခန်းဆားနိုင်ဖို့ယုံကြည်ကြောင်းရခိုင်ပြည်နယ်အကြံပေးကော်မရှင်ဥက္ကဋ္ဌကိုဖီယာနန်ကဆိုပါတယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နဲ့ရခိုင်ပြည်နယ်အကြံပေးကော်မရှင်ဥက္ကဋ္ဌဖြစ်တာဝန်ပေးရခြင်းခံထားရတဲ့ကုလသမဂ္ဂအထွေထွေတွင်မှုချုပ်ဟောင်းကိုဖီယာနန်တို့ဟာဒီကနေ့မနက်မှာရန်ကုန်မြို့ရှိအမျိုးသားပြန်လည်တင့်မြေနဲ့ငြိမ်းချမ်းရေးဘုဌာန NRPC မှာတွေ့ဆုံဆွေးနွေးခဲ့ကြတာပါ။ရခိုင်ပြည်နယ်အကြံပေးကော်မရှင်ဥက္ကဋ္ဌဖြစ်တာဝန်ယူမဲ့ကုလသမဂ္ဂအထွေထွေတွင်မှုချုပ်ဟောင်းကိုဖီယာနန်ဟာစက်တဘာလ6ရက်နေ့9ရက်နေ့တို့မှာရခိုင်ပြည်နယ်ကိုတောက်ရောက်မှာဖြစ်တယ်လို့သိရပါရဲ့ရှင်။